သမီးရေထမင်းချက်ပါလားဟုတ်မေထမင်းချက်ပါမေအော်ဟုတ်လားသမီးနေမောင်လေးရောအမေမောင်လေးကပြင်မှာဆော့နေရဲ့သမီးနေမောင်လေးကလည်းအမြဲတမ်းဆော့နေဝိုင်းမကူဘူးလားအမေရဲ့မောင်လေးဆော့ပါစေသမီးလုံးနိုင်ပါတယ်အော်သမီးရဲ့နေမောင်လေးဝိုင်းကူခိုင်းတော့တက်တာဗောသမီးရဲ့ရပါတယ်မေရဲ့သူဆော့ပါစေပြောပါနဲ့မေမေတပိုက်စားနေထမင်းစားတော့မယ်နော်ကဲစားပြီဘိုက်စားလို့ပဲပြေးလာမဟုတ်လားမေမေကလည်းတောင်းမစုပါနဲ့အမြဲတမ်းတောင်းစုမယ်ဆိုတာကြီးပဲမေကလည်းဟဲ့စူရမယ်လေနင်ကအမြဲတမ်းဆော့နေပြီးတော့နေမတောင်လုံနေရတာဟဲ့နေမဝိုင်းကူပါအောင်အမေကလည်းဒါကလေးပဲရှိရတယ်ဒါဆော့မှာပေါ့အမေရဲ့ဟဲ့နင်ဘာကလေးလဲနင်အမွေးဖြူနေပြီဟဲ့မေမေကလည်းဘာတွေလျှောက်ပြောနေရလဲအမေရဲ့ပြောပါနဲ့တော့မောင်လေးဘိုက်စားနေရမို့လားထမင်းစားတော့မို့လားဟုတ်တယ်မမောင်လေးဘိုက်စားနေထမင်းစားတော့မယ်အော်အေးအမချက်ပွားကြီးထမင်းစားလို့ရရင်နော်သမီးအဖေနဲ့မိတော့ဥပေါင်းချပါ යි လားဟုတ်မမေဥပေါင်းချပါ යි မေရဲ့အော်အေးပါငါသမီးလိမ်မာနေရောသမီးနင့်မောင်လေးအလိုမလားနဲ့နော်ဥမာမေမေတတ်သမင်းစားတော့မယ်နော်အေးဒါအော်ဟဲ့နင့်မောင်တော့ဟင်းချင်တာပြောနော်ဟုတ်ကဲ့ပါမေမရေမအော်မောင်လေးမဖြစ်လို့လဲမောင်သမင်းစားလေဟင်းနဲ့ကုံဝိုင်းမရအမတော့မရှိရောဘူးဟဲ့မောင်လေးနင်ကဘာလို့ကောင်းအောင်စားလဲငါဘာနဲ့စားမှာလဲမောင်လည်းဘိုက်စားလို့စားပြီးရမှာဟဲ့မရှိရောမောင်လေးနေရာလောက်လို့အမျိုးမျိုးပဲဟဲ့သမီးဘာဖြစ်နေကြလဲဆွညံ့နေရောဘာပြရမလဲမေရဲ့အမိသားပေါ့သူထမင်းစားဟင်းကုန်သွားပြီတဲ့သမီးတော့မရှိတော့ဘူးဟဲ့ဒါနင်ကမနေ့ကပြောတယ်မို့လားနင်မတော့ချင်တာဘေးလို့ပြောတယ်လေအမေဒါလည်းဘိုက်စားလို့မေမိပြီးစားလိုက်တာနင်တော့ပြောလိုက်စင်ញင်နေပြီပဲအစားအစာဆိုတော့မိပြီးစားလိုက်တယ်အလုပ်ဆိုတော့မိပြီးလုပ်တယ်ဆိုတာမရှိဘူးအမေဒါစင်ញင်ပါမယ်ဒီခေါက်တော့လေအမေတို့ဟင်ကျွေးလိုက်ပါနော်ရပါတယ်မေရဲ့ပြောပါနဲ့တော့သမီးရှိရနေပဲစားလိုက်ပါမယ်အိုးသမီးရပါတယ်အမေတို့စီရပဲယူစားလိုက်တော့ရပါတယ်မေရဲ့ငရေကြီးကောင်ကိုမစားတော့ပါဘူးငရေမကြီးပါဘူးသမီးရဲ့အမေကြီးပါတယ်စားလိုက်ပါအော်ဟုတ်မေဟုတ်အော်မမမောင်လေးမစားလျှော့ပါလားမလျှော့ပါသေးဘူးမောင်လေးအမလည်းမအားလို့မလျှော့လိုက်ရဘူးမမလည်းဘာလဲမလျှော့ပြရလဲမောင်လေးတောင်းဖို့ရှိရဲ့အမဘာလဲဝင်ရမှာလဲဟဲ့မောင်လေးနင်းလည်းရွေးရောက်ပြီလေနေဝစားနေလျှော့ပါအောင်ဟဲ့ဟဲ့ဒါအဲ့တော့နေလွန်သွားပြီနော်နေဝတ်တဲ့ဝတ်စားဆိုနေလျှော့ဘောကုတ်ကုတ်လျှော့ဘောဟဲ့ဘာလို့နေမှလျှော့ခိုင်းမှာလဲမမေကလည်းခိုင်းဆိုမှပဲလျှော့ပေးရလေမရလဲအေးဟုတ်တယ်လေမောင်လေးရဲ့အမလျှော့ပေးရလေဒါပေမဲ့လည်းအခုမှမအားတာမောင်လေးရဲ့အမောင်လေးပဲလျှော့လိုက်ပေါ့အမတော့လည်းပြောလာမျိုးမျိုးပဲမအားနဲ့အားနဲ့ပဲတောင်းပြနေဟဲ့ဒါနေမအလုပ်ပြန်ပြောနေနေငါလုံးနာတော့မယ်မောင်လေးငါဘာပြန်ပြောနေနော်ငါမလုပ်ဘူးပြနေမှာနော်ဥမမောင်လေးစကားနားထောင်ပါမယ်တွားစားတော့တော့ဟုတ်မဟုတ်သမီးနေမောင်လေးအရန်လုံးမလိုက်နဲ့ဆုံးမစားရှာဆုံးမလိုက်ဟုတ်မေဟုတ်သမီးဆုံးမလိုက်ပါမယ်